လက်ကို second 20ကြာမကြာခဏဆေးကြောပါကိုရိုနာဗိုင်းရပ်စ်ရဲ့မျက်နှာပြင်အလွှာကိုဆက်ပြာကပျက်စီးစေပြီး second 20လောက်ကြာရင်အပိုင်းပိုင်းဖြစ်သွားစေပါတယ်။ဒါကြောင့်ဆက်ပြာနဲ့ရေကိုအသုံးပြုပြီးလက်ကိုမကြာခဏဆေးကြောခြင်းဖြင့် COVID-19 ကိုကာကွယ်ပါ NLD ကနော်2015မှာတော့နော်ဇစ်စီဒီနဲ့မဟာမိတ်ဖြစ်တဲ့အတွက်ကြောင့်နော်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟိုအကျဉ်းချုပ်တာကိုလည်းကျွန်တော်ခေပြီးတယ်အခုတကယ်တမ်းဆိုတော့လူမှုရေးဝန်ကြီးကိုလည်းကျွန်တော်နေရာပြီးတယ်ဒါပေမဲ့2020မှာနေရာလည်းမဖြစ်ပြီးတော့ဘူးဝန်ကြီးလည်းမပြီးတော့ဆိုတော့အတိအကကတော့သုံးဆောင်တဲ့တည်တည်နေမှာ NLD ကနိုင်ပါပဲတည်တည်သုံးဆောင်တဲ့ကတော့လူထုအတွက်အကောင်းဆုံးနော်အလိုရတဲ့ဘောကျွန်တော်တို့ဆောင်ရပြီးနေတယ်။ကျွန်တော်တို့တည်တည်နဲ့တော်ဆောင်နေကိုအတိုက်ခံနဲ့နေတော့မယ်ဆိုလို့နော်။တခြားတိုင်းလိပ်ပြီးနေမပြောနဲ့အမျိုးနေတော့မှသူတို့ကြော်လွှတ်နိုင်တဲ့တဘောအချင်းကြီးဖြစ်နေတယ်။အဲ့ဒီတို့ကြောင့်ဟာအခုအနိုင်ကြီးအချင်းကြီးကတည်တဲ့အချိန်ပဲနော်။ချင်းပါတီဆိုရင်လေကျင့်ခံကြီးမဟာဝိပဲနော်။သူတို့က2010မှာ2010အချိန်ခံဥပဒေကိုကာကွယ်ဆောင်ဆောင်မယ်ဆိုပြီးတော့လက်မှတ်ထိုးပြီးတော့2010မှာဝန်ထမ်းလုပ်တိုက်ခါကျင့်ခံကြီးမဟာမိတ်ပဲအရင်ကဇစ်စီဒီကကျွန်တော်တို့မဟာမိတ်ဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်2010ကမှနေရပြပါတယ်ဒါပေမဲ့2010မှာတော့အဲ့ဒါမျိုးမဟုတ်မရှိတော့ပါဘူးဒါကြောင့်တည်တည်မြုံနဲ့ချစ်ပြီးနေအတိအကအခုနိုင်ငံတော်တိုင်းပြည်ခံရနေတဲ့တွေ့ကြည့်မယ်ဆိုရင်နော်တိုင်းလက်ပြည်နယ်မှာချစ်ပြီးနေကိုဘတ်ဂျက်ကိုဦးစားပေးပြီးတော့အများဆုံးပေးနော်အဲ့ဒီအတွက်ကြောင့်ဒီလိုအတိုင်းပြည်ခံနဲ့အခုသမရာတို့ကနော်ချစ်လူမျိုးတွေအတွက်ခက်အစစ်စစ်အစွားလက်ထက်မှာဂျန်ခဲတဲ့ဥစ္စာကိုအခုကအလုံးနော်ချင်းလူပြည်နေကိုနော်သူမြတ်တန်းလူပြည်နေတူတက်ဒလောက်ကူညီပိုင်ပို့တဲ့ချင်းမှာကျွန်တော်တို့အနေနဲ့နော်အတိကယူကိုခွေးမှာအနိုင်မရခင်ကိုဟာကိုဆုံဆုံမှုကိုတိုင်ကိုမဖြစ်နိုင်လို့ဆုံဆုံမှုဆုံလို့ဖြစ်နေရအောင်လေအဲ့ဒီအတွက်ကြောင့်အန်ဒီဒီကတာအနိုင်ရမှာကိုမြတ်နေကိုပြည်နေကိုနော်သူမြတ်တန်းလူပြည်နေအစ်စ်မြောင်ကျွန်တော်တို့ဆောင်ရွက်နိုင်လို့ဆိုတော့အလုံးပြည်သူတို့တည်ထောင်ဖို့လိုလေဆိုတော့ပေါ့ကြာ2020မှာကတဘောကဂျန်နဲ့ပါတီနဲ့လုံးဝအမာမင်းဖွဲ့တော့ပဲနဲ့ခွက်ကူရက်တည်မယ်ဆိုတဲ့တဘောပေါ့အဲ့ဟာဟုတ်ပါတယ်မဟာမိတ်ဆိုတော့တကယ်တမ်းဆိုတော့ကျွန်တော်တို့အနေနဲ့မဇောရတိနိုင်တော့ဘယ်သူမှဖွဲ့ဆောင်မလုပ်ဘူးနော်အဲ့ဒါညာသူမှဘယ်သူမှဖွဲ့ဆောင်မလုပ်ဘူးဥဟာကိုပဲအစိုးရဖွဲ့ဖို့ဖွင့်တော့အခုတချို့ကပြောတယ် NLD ဒီဒီမိုကရေစီအခုချင်းဒီမိုကရေစီပေါ်လာခါကျတော့နာမည်ချင်းလေးနေနဲ့ဆက်ဆက်တဲ့ခါကျတော့သူ့ရဲ့ policy မျိုးဝါရမှာတော့ဟိုစစ်စမှုနေစမှုရှိတလားလို့အဲအဲ့ဒါဒီကိုပြည်သူကြီးရဲ့အယူမှားဖြစ်အောင်လေအဲ့ဒါပြည်သူသတိထားဖို့လိုတယ်ကျွန်တော်တို့2010စစ်မှာလေတင်ခန်းစာရှိပြီလေမတူပြည်မှာနော်CLD ပါတီနဲ့နော်ကြက်ခံရေးစစ်တပ်တုံးခုပေါင်းပြီးတော့ကျွန်တော်တို့ဆုံးရတာအဲ့ဒါပြည်သူကသဘောပေါ်တင်တယ်နော်အဲ့ဒီမှာတည်တာနေတာပဲသူတို့ကကျင့်ခံကြီးမှမေ့ဖြစ်တယ်ဆိုတာအတွေ့အကြုံရှိတယ်အတွေ့အကြုံရှိပြီးတော့ဆက်နေတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့အနေနဲ့အဲ့ဒါကို NLD နဲ့ CNLD ကိုမမှောင်ပြည်သူကို NLD ပါတီနဲ့အဆင်ပြေတာပို့လို့လို့လို့တော့ပေါ့နော်ဟုတ်ကဲ့ပါဆိုတော့အခုကနောက်ထပ်ကြီးကိုပဲရောက်တော့မှာပေါ့နော်ဟုတ်တယ်ဒီ NLD ဆိုရအနေနဲ့တနိုင်ငံလုံးနေပါနိုင်သွားတဲ့ခါမှာပေါ့နော်ဟိုအစိုးရတီထောင်လိုက်ခဲ့တယ်ဟုတ်ပြီဟုတ်ပြီဆိုတော့ဒီလုပ်ငန်းအပေါ်မှာဘာခက်ခဲတွေရှိပြီးမှဘာစင်ခေါ်မှုရှိလဲဒီခက်ခဲတွေကိုနောက်ဒီ2020နောက်ပိုင်းမှာပေါ့နော်ဘယ်လိုမျိုးစပြီးမှ planning မဝရတဲ့ချက်တာလားရှိလဲဟုတ်တယ်တကယ်တမ်းဆိုရင်တော့ကျွန်တော်တို့တိုင်းပြည်ကိုအကောင်းဆုံးနိုင်ငံစီးပွားရေး policy ကို open ပြောင်းလုပ်ပြမယ်ဆိုပြီးတော့နိုင်ငံတကာကလေ energy ပေါ်မှာယုံကြည်မှုရှိတယ်ပြည်သူကလည်းယုံကြည်မှုရှိတယ်ကျွန်တော်တို့အနေနဲ့လေတိုင်းပြည်တူတက်အောင်ဆောင်ရွက်နိုင်မယ်လို့စစ်ချက်လက်ချက်နဲ့ကျွန်တော်တို့ယူကြည့်မှုရှိတယ်။တုတ်ပေမဲ့ဖြစ်ချင်တာက2010ချုပ်ပါနော်။ဘင်ဂါလီအဇီကီစာချောင်းနော်။အခုUN အထူးကနော်။နော်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ပိတ်ဆို့မှုလုပ်ခဲ့တယ်ဆိုတော့နိုင်ငံတကာကဇင်းနှင်းမြန်တာမျိုးပေါ့။အားလုံးဇက်တိုင်းပြောတယ်။ဇက်တိုင်းပြောတဲ့ခါမှာကျွန်တော်တို့အခက်အခဲကြုံနေရတယ်နော်။အဲ့ဒီတို့ကြောင့် No Zone အခု ICJ အထူးရုပ်ပြီးတော့နော်။အတိုင်းပင်ခံကိုတာကတော့ဖြစ်စင်ရတယ်တကယ်တမ်းဆိုရင် ICJ အထိရုပ်တာဟာဘင်ဂါလီပြည်ထနာအတိုင်းပင်ခံကိုတာမသိဘူးကျွန်တော်တို့ NLD အစိုးရကိုတိုင်းမသိဘူးနော်တမတော်ကဘယ်လိုဖြစ်စင်ဆောင်ရွက်ကျွန်တော်တို့မသိတဲ့ဥစ္စာပေါ်မှာကို့မှာနိုင်ငံအစိုးရဖြစ်တဲ့အတွက်ကြောင့်နော်တာဝန်ရှိတဲ့အတွက်ကြောင့်အတိုင်းပင်ခံကိုတိုင်းကိုဖြစ်စင်ရတယ်အဲ့ဒီအတွက်ကြောင့်နော်ပမာပြီမှာနော်ဇင်းနှင်းမြွန်းနိုင်မှုအားလုံးစတဲ့အတွက်ကြောင့်အခက်အခဲများကြီးကျွန်တော်
ဥပမာပြောမှပြောရမယ်ဆိုတော့အဲ့ဒီဒုံကနော်အာတိုင်းပြည်လုံးပညာရှိတွေနော်နဲ့လဆာအနေချင်းထုတ်ပေးပြီးသားဘေးဖို့တော့မှမကြက်ရှိတော့ဘူးအဲ့ဒီချင်းခါမှာအတိုင်းပင်ခိုင်ကိုတိုင်းကနော်အဖြစ်ဖြစ်တာကပင်ကလေးဖြစ်တာကဆိုလိုက်ဩဂတ်စ်မှာဖြစ်တာနော်ပြဿနာဖြစ်လာအားလုံးပိတ်ဆို့မှုဖြစ်လာတော့အတိုင်းပင်ခိုင်ကိုတိုင်းစက်တင်ဘာလမှာဂျပန်ပြောပြီးတော့ဂျပန်အစိုးရကအခုညောင်းတော့ဂျပန်အစိုးရကနော်အာဂျပန်ဆိုင်ဘီလီယံစီယာတီကျွန်တော်တို့ကိုကူညီခဲ့လို့အဲ့ဒီကိစ္စနဲ့ပဲအဲကျန်တဲ့ဥစ္စာကိုကျွန်တော်ဖြစ်ရှင်းပြလို့ခဲ့တယ်။နောက်ဖြစ်အပြည့်နာဖြစ်တာကအာတရုတ်ပြည်နော်လူခဲ့တဲ့စစ်တပ်ရောကြက်ခိုင်ရဲ့အစိုးရလက်ထက်တွေကတရုတ်ပြည်ချီထားတဲ့ငွေကနော် 5% နဲ့နော်ဘီလီယံနဲ့ဆိုတော့ကျွန်တော်တို့တတိလောက်ကျန်တော့အတူနဲ့ရင်းနဲ့အတူတူဖြစ်တော့တိုင်းပြည်ဒုက္ခရောက်မယ်။အဲ့ဒီကိစ္စကိုလေစီးတဲ့ဥစ္စာလေးကိုအားလုံးပုံပြီးတော့တရုတ်ကိုလည်းအကျူရှာတည်တယ်။အဲ့ဒီအတွက်ကြောင့်တိုင်းပြည်ရဲ့အပေါ်မှာကျွန်တော်တို့အာလူချင်းတလို့နော်ဟာတူတက်မှုမလုပ်နိုင်တာအခက်ခဲကျွမ်းတာလေတာအကြောင်းဖြစ်တယ်ဆိုတာကိုပြောပြလို့ပါနော်အခုဒီရေကွက်ပေါ်ရတော်တော်လေးအတိတ်ခံနော်ပြေခစနေနေပူကောင်းလာမယ်လို့ထင်တယ်ဟုတ်တယ်ဟုတ်တယ်ဒါကြောင့်မလို့ဒီ inline နဲ့ဒီပြီးခဲ့တဲ့ကာလတုန်းကအားနဲ့ချက်လေးတွေကိုနော်သူကထုတ်ပြစာလည်းအများကြီးရှိတာပေါ့နော်အဓိကတော့ပြည်သူတွေကသူတို့ထင်တယ်လို့မဖြစ်ဘူးဟုတ်တယ်ဟုတ်တယ်မျောတဲ့တယ်လို့မဖြစ်ဘူးဆိုတဲ့အပေါ်မှာကျွန်တော်ဘယ်လိုမျိုးနဲ့အိုစစ်စစ်ပြီးမှနိုင်ငံအတွက်ဖိုင်တယ်အဲ့ဒါလေးကျွန်တော်တို့တက်လာပြတော့အတိုင်းပင်ခိုင်နေတဲ့ကျွန်တော်တို့ကတော်လှန်ရှိပဲလုပ်တယ်နော်ဟာစီးပွားရေးနဲ့ဟိုကနဲ့အတွေ့အကြုံအာမရှိဘူးဆိုပြတော့နော်ပညာရှင်ဒီဌာနဆိုင်ရာပညာရှင်ဒီကိုဦးစားပေးပြီးတော့ခေါ်မယ်ဆိုတဲ့ခါမှာနော်တကယ်တိုင်းဆိုရင်တော့အာအစိုးရအဖွဲ့ဝင်ကြီးဒီပြည်ထောင်စုဝင်ကြီးရဲ့ဖြစ်ဖြစ်ပြည်နယ်ဝင်ကြီးဒီပဲဖြစ်ဖြစ်နော်တကယ်တိုင်းအာအရင်ကတည်းကနော်ဟာမဆလာနဆလာအနာဖလက်ထဲတုန်းကနော်ဝန်ထိုင်းအကြည့်စုကိုယူလာပြီးတော့ဒီနဲ့နော်ဝန်ကြီးပြည်တော်စုဝန်ကြီးရောပြည်နယ်ဝန်ကြီးရောအယောက်ချုပ်ဆယ်ကြော်ကျွန်တော်တို့လက်ရခံရတယ်အဲ့ဒါကြောင့်ဒီအလေးအလေးနဲ့အခက်ခဲကလာနေချီတော့တိုင်းပြည်ရဲ့နော်တူတက်ဖွံ့ဖြိုးရေးပါနော်တတော်ကအဲ့ဒါနှုတ်ချက်ခံရတယ်ပေါ့အားလုံးအသိဖြစ်တယ်အဲ့ဒီတို့ကြောင့်ဘီဒူအဒီနဲ့အဲ့ဒီပုံမှာအားမရဖြစ်တာတကယ်အမှန်ပဲအဲ့ဒီတို့ကြောင့်2020မှာတော့เนาะအဲ့ဒါဒီကိုမက်အာမရှိတော့ပဲအတိုင်းပင်ခိုင်အနေနဲ့လေเนาะတကယ်တိုင်းပြည်အတွက်เนาะစေတနာမေတ္တာစိတ္တလူကိုပဲဟိုကတကယ်တိုင်းဆိုတော့တိုင်းပြည်အတွက်အလုပ်လုပ်နေတော့အာတင်းမြတ်တယ်ဆိုတာလေသူလေးခံပြန်နေပြီးတော့ခံယူတဲ့အတွက်ကြောင့်เนาะအာအခုကကျွန်တော်တို့လေးနှစ်တာကာလအတွင်းမှာအဲ့ဒီပြဿနာနဲ့เนาะအထင်မှာဈေးဆိုင်နေရတဲ့အတွက်ကြောင့်เนาะပြည်သူတွေကအားမကြတာလေတပိုင်းဖြစ်တယ်ဆိုတော့ပြောလို့ဟုတ်ကဲ့ဆိုတော့ဒီ energy ဆိုရပါတီအတွက်မှာပေါ့เนาะကျွန်တော်စီးပွေးအနေကုန်ကြည့်မယ်ဆိုရင်တော့ဟိုတူးတက်မှုရှိခဲ့ပြီးမဲ့ထင်တယ်လို့မဟုတ်ခဲ့ဘူးဒါရီကိုကဒီတိုက်ခံပါတီတွေက energy energy ကဒီ energy ကစပီမရမယ်ဆိုရင်တော့စီးပွေးမှာချက်ပေးမှာတူးတက်ဖို့လည်းဖြစ်ကြတယ်အဲ့ဒါအတိုင်းအခန်းကြီးပြောတာကတော့သူမလိုက်ပြောတာပဲတကယ်တမ်းဆိုချင်းပြည်နယ်တွေးကြည့်မယ်ဆိုရင်လေဟုတ်ကဲ့အခုလေးနှစ်တာကာလအတွင်းမှာကြောင်းတူရာက1230ရှိတယ်ဟုတ်ကဲ့ပြီးတော့ကျောင်းဆုတ်ပြီးတဲ့ဥစားတော်မှာเนาะ900နေပါရှိတယ်ဟုတ်ကဲ့အဲ့တော့အခုအတိုင်းပြည်ခန္ဓာကတော့ policy နဲ့ချစ်ပြည်နေကစားတီဥတူတဘောအာကျင်းတိုင်းတွေအတွက်ကြောင်းเนาะ knocking လည်းမဆုတ်တော့နဲ့เนาะပင်ထောင်လည်းမဆုတ်နဲ့အကုန်လုံး still မဟုတ်ပကမဟုတ် still နေပဲဆုတ်ခိုင်းတယ်အဲ့ဒီအတွက်ကြောင်းနှစ်ပေါင်း90အတွင်းเนาะအာခက်ဆက်ဆက်အစိုးရလက်ထက်လုပ်တဲ့ဥစားတဲ့ကျွန်တော်တို့လေးနှစ်ကာလလောက်တာပူပြီးတော့เนาะမြားပြီးတော့အစီအတွေးလေးရှိရဲဆိုတော့ဟိုလေအလုံးတော့ပေါ်ပေါ်လို့လေတချေတားလည်းပြည်တယ်ကအသေးစိတ်ပြောချင်ပါဘူးเนาะချစ်ပြည်နယ်အတွေ့ဆိုရင်တော့အခု line တတားဆိုရင်တော့เนาะဟိုအရင်အစိုးရခက်ဆက်အာလက်ထက်တဲ့အခုเนาะလေးနှစ်ကာလကာလအခုမှာเนาะအစပေါ်မြဲဆိုတာလောက်ဖြစ်တာတော့ပြည်သူရဲ့အတိပဲဖြစ်ပါ